ကျွန်တော်ဒီနေ့ရှင်းပြမယ့်သင်ခန်းစာကတော့ Microsoft Office AZ မှာရှိတဲ့ DWD ကြောင့်ကျွန်တော် selection ပြပေးတော့မှာဖြစ်ပါတယ်။ကျွန်တော်ပထမဆုံးMicrosoft Office AZ file ကို fill လုပ်ပါပြီ။အဲဒီထက်မှာကျွန်တော်ကဒီ list ဆိုတဲ့အကြောင်းလေးကိုကျွန်တော် selection ပြပေးတော့မှာဖြစ်ပါတယ်။ကျွန်တော်တို့ DWD ထည့်ချင်တဲ့ area လေးကို list ဒီကျွန်တော်တို့လေးကလေးဆိုတာဟာမိမိတမာထားတဲ့ value တန်ဖိုးနေလေပြီးတော့ကြံတဲ့ထားမိုးလေးတွေကိုရက်ထွက်ကမပြူတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ဒါဆိုရှင်ကျွန်တော်တို့လည်းအကုတ်ခွေးပြင်းမတန်ဖိုးလေးရက်ခွေးရပြီးတော့ကြံတဲ့တန်ဖိုးလေးကိုလုံးဝရက်ခွေးလုံးမရပါဘူး။ဆက်တက်မှာအဲ့ဒါဆိုရှင်ကျွန်တော်ဒီမကလေးကို color လေးတွေထည့်လိုက်ပါမယ်။ detail ကိုကျွန်တော်ကပထမဆုံးကျွန်တော်တို့က area လေးကို select မှလိုက်ပါပြန်ဆိုလို့ရှိရင်ကျွန်တော် data တဲ့က data validation ကိုနှိမ့်လိုက်ပါ။အဲ့ဒီတော့မှာကျွန်တော်ကအဒီတော့မှာ list ဆိုတဲ့အကြောင်းလေးကိုကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်။ list ဆိုတာဟာဒီတော့မှာကျွန်တော်ရက်ခွဲပြမှာဟာ appi apple ရယ် comma comma oing orion among mango ရယ်ကျွန်တော် comma လေးတွေထည့်ပြီးတော့ကြားရမှာဖြစ်ပါတယ်။ str strawberry ရယ်strawberry strawberry and the you know apple orange mango strawberry ဆိုရက်အလေးအဲ့ဒီဒီ၄မျိုးကိုသာရက်ခဲပြီးတော့ကြံတန်ဖိုးလေးကိုရက်ထွက်ခဲ့လို့မရပါကျွန်တော်တို့လေးကမင်းမိမိဒီဆိုးလေးထားမှထားရတဲ့ဒီရက်ခွေးပြတဲ့ validation value လေးတွေကိုတည်တည်ချာချာလေးရိုက်ထည့်ပေးရမှာဖြစ်ပါတယ်တကယ်လို့များတကယ်လို့ဒီ list မှာဆောင်လို့ပါမှာပါပြီဆိုလို့ရှိရင်တော့ရက်ထည့်ခဲ့လို့မရတော့ပါဘူးဒါဆိုရင်ကျွန်တော် okay ပြလိုက်ပါပြီဒီတော့မှာဒီတော့မှာကျွန်တော် apple orange mango strawberry ဆိုတဲ့ဟာပေါ်လာပြီဒီအဲဒီမှာကျွန်တော်က apple လို့ချင် apple ရေးလိုက်ပါ orange လို့ချင် orange ရေးပါ strawberry လို့ချင် strawberryရေးလိုက်ပါဒီမှာ appi app ရေးလိုက်ပါ mango mango ရေးပါ appi app ရေးလို့မရပါဘူးကျွန်တော်ကအဒီမှာ mango mango ရေးလို့မရပါဘူးဒါဆိုရင်ကျွန်တော်က mango mango ဒါရက်ခွေလို့ရက်ခွေရပါတယ်ကျွန်တော်တို့လေကB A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  ဘာသာတော်ရေးလို့မရပါဘူး။အဲဒါဆိုရင်ကျွန်တော်တို့ကဒီသတ်မှတ်ထားတဲ့ area နေပြီးတော့ channel data ကိုရိုက်ခွဲမရပါဘူး။အဲကျွန်တော်ဒီအဝိုင်းရောက်ပေးတဲ့ area total mass availability ရှင်းသတ်မှတ်ထားတဲ့ availability ရှင်းထက်မှာchannel data တွေကိုရိုက်ထွက်ခွဲမရပါဘူး။ကျွန်တော်ဒီနေရာမှာ B A A ဘာသာတော်ရေးလို့ရပါတယ်။အဲဒီမှာ PIA app ဒါရိုက်လို့ရပါတယ်ကျွန်တော်နောက်တနည်းကျွန်တော် validation ကြောက်ပါ list ထဲမှာရှိ validation မှာရှိရလေကြောက်ကို selection တော့မှာဖြစ်ပါတယ်ဒါဆိုရှင်ကျွန်တော်ဒီ area လေးကို validation ထားပြီးတော့ထည့်ပြောင်းมาဖြစ်ပါတယ်ဒါဆိုရှင်ကျွန်တော်တို့ကဒီတစ်ခါတော့ကျွန်တော်ဒီနေရာမှာဒီနေရာလေးမှာကျွန်တော် appi app ထမ်းမယ်ဒီမှာ mango mango ထမ်းမယ်ဒီမှာ strawberry strawberry ထမ်းပါမယ်ပြီးရင် orang orange ထမ်းပါမယ်အဲ့တော့ဒီ area လေးကိုကျွန်တော်ကဒီအခုပြလာတဲ့ကျွန်တော်ဒီ area လေးကို list value နေနဲ့ကျွန်တော်အတမှာမှာဖြစ်ပါတယ် validation ဒီ app မှာကို strawberry orange ဆိုတော့ဒီ tempo လေးကိုလွှဲပြီးတော့ channel tempo လေးတွေကိုဒီ list မှာ validation သာမန်တဲ့ set area ကမှရက်ထုတ်ခင်မပြုပါဘူးဒါဆိုရှင် validation လုံးမဲ့ area လေးကိုကျွန်တော်ပထမဆုံး select မှာလိုက်ပါပြီအဲဒီပြီးတော့ဆိုရှင်ကျွန်တော်တို့က data တက်က data validation နေလိုက်ပါအဲ့ဒီမှာကျွန်တော်ကဒီနေရာမှာလေးဆိုရွေးလဲပါပြီလေးဆိုရွေးပြီးတော့ဒီမှာကျွန်တော် source ဆိုတဲ့နေရာမှာဒီမှာ apple mango strawberry orange ဆိုရွေးပြီးတော့ဒီမှာ uvd network ကိုကျွန်တော်အပေါ်ယူလိုက်ပါမယ်ပ
ီပါဆိုရှင်ဒီမှာဆက်ရဲ့အတွက်လေးဖြစ်ပါတယ် G1 ကနေ V1T ကိုထည့်ပေးထားတာဖြစ်ပါတယ် OK ကိုပြေးလိုက်ပါပြီဒါဆိုရှင်ကျွန်တော်ဒီနေရာမှာ A VPN ရဲ့အပတ်ရဲ့လိုက်ပါဒါဆိုရှင်ကျွန်တော်တို့ကကိုတာမန်လာတဲ့တာဖိုးလေးကိုဒီလိုမှရွေးပြီးတော့သုံးပြလို့ရပါပြီအဲဒီနေရာမှာကျွန်တော်တို့က PIA VPN ပြန်ပြရလို့ရပါဘူးပါပြရဆိုရှင်ကျွန်တော်တို့ကဒီလိုမှခွင့်ပြုထားတဲ့ဟာဒီမှာလေးမျိုးပဲရှိပါတယ်ကြံတဲ့အားလေးမပါဘူးဒါဆိုရှင်ဒီနေရာလေးမှာ2မျိုးကျွန်တော်ထပ်တက်ပေးမှာဖြစ်ပါတယ်ဒီနေရာမှာ A PIN PIA PIN PIN အပယ်ကိုထပ်လိုက်ပါပြီအဲဒါဆိုရှင်ဒီနေရာမှာကျွန်တော်ဒီမှာ PIN အပယ်လေးကိုပေါ်လာပါပြီဖြစ်ပါတယ်အဲဒါဆိုရှင်ဒီနေရာမှာ PIN PIN banana PA PIN PIN banana တော့ banana ရဲ့ခွင့်ပြုပါဘူးအဲဒါဒီမျိုးပြီးသွားဆိုရှင်ဒါလေးကိုကျွန်တော်တို့က right click နေပြီးတော့ highlight ပါမယ် highlight လေးပဲဆိုရှင်ဒီ corner လေးကိုမမြင်ရတော့ပါဘူးဒါဆိုဒါလေးပဲမြင်ရမှာဖြစ်ပါတယ်ဒါဆိုရှင်ကျွန်တော်တို့တွေကဒီ corner လေးက orange mango strawberry ဆိုတာဘယ်နှမထပ်ထားလဲဆိုရှင်ကျွန်တော်တို့သိချင်တယ်ဆိုရှင်တော့ပေါ့နော်အဲ data ရေးလိုက်ပါ data definition ရေးလိုက်ပါအဲ့ဒီတော့မှကျွန်တော်တို့ရဲ့ source နဲ့ model နဲ့ကျွန်တော်တို့တွေက click လိုက်မှဆိုရှင်သူရဲ့ source area validation ချိန်ထားတဲ့ down value down တဲ့ area လေးကိုဒီမှာဖော်ပြပေးတာတော့ကိုမြင်ရမှာဖြစ်ပါတယ်ဒီနေရာမှာဖော်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်ဒါဆိုရင်အဲ့ဒီနေရာလေးကိုကျွန်တော်တို့ကဆက်လက်မှပြီးတော့ right click လေးလေးပါပြီးသွားဆိုရှင် height ကိုပေးလိုက်မှဒီနှစ်ကွက်ကိုဆက်လက်မှရမှာဖြစ်ပါတယ် column နှစ်ကွက်ဆက်လက်မှပြီးမှ right click နေပြီးတော့ height ပေးလိုက်မှဆိုရှင်မြင်ရအောင် validation ထပ်ထားတဲ့ area ကိုပြန်မြင်ရမှာဖြစ်ပါတယ်ပြီးရင်တော့ဒါကျွန်တော် validation ပဲ list ထဲမှာသူပြတဲ့နေ့ကိုနောက်တနေ့ကျွန်တော် selection ပြပေးသွားမှာဖြစ်ပါတယ်။ဒါဆိုရှင်ကျွန်တော်တို့လည်းဒီမှာဒီ validity ကောင်းလေးကို validation ထပ်တဲ့နေ့ကိုကျွန်တော်နောက်တနေ့နေ့နဲ့ရှင်းပြပေးသွားမှာဖြစ်ပါတယ်။ဘယ်လိုထည့်ရမလဲဆိုရှင်ကျွန်တော်တို့လည်းအဲ formula ဆိုရေးလိုက်ပါအဒီမှာname manager ဆိုတဲ့ဟာရွေးလိုက်ပါအဲ့ဒီတည်းမှာကျွန်တော်တို့ new ယူလိုက်ပါပြီအဲ့ဒီ new ဆိုတဲ့ဟာကျွန်တော်တို့ကခေါင်းစဉ်လေးကိုခေါင်းစဉ်လေး f r u n t fruit ဆိုတော့ကျွန်တော်ရေးလိုက်ပါပြီအဲရွေးပြီးတော့ဒီနေရာမှာကျွန်တော်ကဒီနေရာလေးမှာအဲဒီနေရာလေးမှာကျွန်တော်ကဒီခေါင်းလေးကိုဝင်ချိန်လိုက်မှာဖြစ်ပါတယ်ခေါင်းလေးအဒီမှာကျွန်တော်တို့လေးကဒီ area refer to ဆိုတဲ့နေရာလေးမှာအဲဘတ်ဒီကောင်လေးမှာအကုန်လုံးဖြည့်ပြီးတော့အစားကျွန်တော်ဒီနေရာမှာထည့်လာတဲ့ apple mango strawberry orange pink apple ဆိုတဲ့ဟာဒါလေးကိုကျွန်တော်ရေးလိုက်ပါပြီဒီကောင်လေးကိုကျွန်တော်ရေးလိုက်ပါပြီပြီးတော့ okay ပြေးလိုက်ပါအော် okay ပြေးလိုက်ပါဆောက်ဆိုရခြင်းကျွန်တော်တို့ name manager ထဲမှာ apple orange mango strawberry pink apple ဆိုတဲ့ဟာပေါ်ပါလိုက်ဖြစ်ပါတယ် close ကိုနေလိုက်ပါဒါဆိုရှင်တော့ကျွန်တော်ကဒီတမှာဒီမှာဒါလေးကိုဆက်လက်မှလိုက်ပါအဲဆက်လက်မှလိုက်ပြီးတော့ကျွန်တော်တို့ကအစားအသောက် data validation ကိုရေးလိုက်ပါပြီးသွားပြီဆိုရှင်တော့ဒီတမှာ list ဆိုတဲ့ရေးပြီးတော့ကျွန်တော်စုနေရမှာဒီ formula ထဲမှာရှိတဲ့ဒီ source နဲ့ model တစ်ချက် click ပြီးတော့ formula ထဲမှာရှိတဲ့ use formula ကိုနှိပ်ပြီးတော့ FRUN ဒီ flow ဆိုရွေးလိုက်ပါဒါဆိုရင်ကျွန်တော်တို့က okay ကိုပြလဲပါဒါဆိုရင်ဒီမှာကျွန်တော်တို့လည်းက apple orange mango strawberry အဒီမှာ pia vpi apple strawberry pear strawberry ဒါဆိုဒီပြီးရင်ကျွန်တော်ကဒါလေးကို node dc မှာကျွန်တော်ထပ်ပြမှာဖြစ်ပါတယ်အာ validation ဒီ simulation မှာတော့အဲ့ဒါရှိတဲ့ခုမှကျွန်တော် validation တကူထပ်ပြပေးမှာဖြစ်ပါတယ်။ဒါဆိုရင်ဒီကောင်လေးကိုကျွန်တော်ဆက်လိုက်မှာပါပြီ။ဟုတ်တဲ့ကဒီမှာကျွန်တော် all border line ကိုထည့်လိုက်ပါမယ်ပြီးတော့ all ပေါ့။ဒီ color လေးကိုကျွန်တော်ရွေးလိုက်ပါ။အဲဒီ area ကို validation ထပ်ပြမှာဖြစ်ပါတယ်။ကျွန်တော်ဆိုတော့ဒါဆိုရင် data tag က data validation ကိုနေလိုက်ပါ။အဲဒီ any value ဒါမှ less go ပြီးပြီးတော့ကျွန်တော်ဆိုတဲ့နေရာမှာမော်လေးကိုကစားချပြီးတော့ကျွန်တော်ဖော်မြူလာလေးကိုသွားလိုက်ပါကျွန်တော်ဆိုတော့ name manager ထဲမှာထည့်ထားတဲ့ using formula သွားပြီးတော့ flow ဆိုတဲ့နေလေးကိုပြန်ပြလိုက်ပါဒါဆို okay နေလေးပါဒါဆိုရှင်ဒီတော့မှကျွန်တော် apple orange mango strawberry ဆိုတာဟာပ
ေါ်နေတော့ကိုမြင်ရမှာဖြစ်ပါတယ်ဒီမှာ PIA PPIA ပြန် app ရလို့ရပါပြီ PANA PANA ပြန်ထားရပြန်နာရလို့ရပါပြီအဲ့တော့ဒီတော့မှာကျွန်တော်တို့လေးကဒါဆိုရင်ကျွန်တော်တို့တွေကဒီနေရာမှာဘနာနာပါညာဘနာနာ P A N A B B A N A N A ဘနာနာအာဒီထက်မှာဘနာနာဆိုတဲ့အစားလုံးလေးရမရှိတော့ပါအာဘာဖြစ်လို့ဒီလိုမျိုးရိုက်ခွဲရနေလဲဆိုရင်တော့ကျွန်တော်တို့လေးကဒီနေရာမှာဒီမှာ space ဆိုတဲ့တနေရာလေးရှိနေတဲ့အတွက်ကျွန်တော်တို့လေးကရက်ခွေလို့ရက်ခွေပြူတာပဲဖြစ်ပါတယ်ဒါဆိုရှင်တော့ကျွန်တော်တို့လေးကဒီ name manager ထဲမှာဝင်ပြင်ရမှာဖြစ်ပါတယ်ဒါဆို name manager နှိပ်လိုက်ပါဒီ fruit ဆိုတဲ့ ipeta နဲ့ add item ကိုနှိပ်လိုက်ပြီးတော့ကျွန်တော်တို့လေးကဒီမှာနှိပ်လိုက်ပြီးတော့ဒီကောင်မှာကျွန်တော်တို့ vd space လေးကိုဒီ set တကွအလော့နေရယူထားတဲ့အတွက်လူမျိုးကျွန်တော်တို့လေးရက်ခွေရက်ထက်ခွေပြူတာပဲဖြစ်ပါတယ်ဒါဆိုရှင်တော့ကျွန်တော်တို့လေးကဒါလေးကိုမလေးနဲ့ဆက်လက်မှပြီးတော့ apple mango strawberry orange pink apple ဆိုတဲ့ဒီ space မှာပါပဲねဒီ၄ဒီ1 2 3 4ဒီ5မျိုးလေးကိုသာဆက်လက်မှပြီးတော့ပေးရမှာဖြစ်ပါတယ် okay ကိုပေးလိုက်ပါ close ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ဒီနေရာမှာကျွန်တော်တို့လေးအမောင်းလေးနဲ့နှိပ်ကြည့်လိုက်ပါဒီမှာနှိပ်ဆက်နေရာတကွဲအလောင်းရှိတဲ့အတွက်ဒီနေရာမှာကျွန်တော်တို့လေးက PANA ဘနာနာဒါဆိုရက်ခွေမပြူတော့ပါဘူးဒါဆိုလို့ရှိရင်ဒီနေရာမှာကျွန်တော်တို့လေးက PNG orange ရိုက်လို့ရပါပြီဒီမှာ COCOUT ကိုဒါလည်းရဲလို့မရပါဘူးဒါဆိုရှင်တော့အခုကျွန်တော်ရှင်းပြပေးတဲ့သင်ခန်းစာလေးကိုနားမလည်ဘူးဆိုရှင်ထပ်ခါထပ်ခါပြန်လုပ်ကြည့်လိုက်ပါဒီကတော့ကျွန်မှားနေတဲ့အခြေအနေကတော့ဒီကျွန်တော် name manager မှာတာမန်တဲ့ဒီ edit ထဲမှာရှိတဲ့ဒီ validation area လေးကိုဒီအပေါ်ယူလို့ဆက်အပေါ်ယူလို့မရပါဘူးအတင်းရဆက်အပေါ်ယူလိုက်မှဆိုရှင်တော့ကျွန်တော်လေယာဒီဆက်ခွဲထဲမှာရိုက်ထည့်ခွဲရောက်ပါမှာဖြစ်ပါတယ်ဒီညမှာဒီ2ရ validation လေးကဘာနာမပါပါဘူးအဒီချင်းမှာကျွန်တော် PAA PAA ဘာနာဆိုရလိုက်မှဆိုရှင်ရိုက်ထည့်ခွဲရမှာမဟုတ်တော့ပါဘူးဒီမှာ PAA ဘာနာဆိုရတဲ့ခွဲလို့မရပါဘူးဒါဆိုရင်တော့ကျွန်တော်တို့လေယာအခုကျွန်တော်ရှင်းပြပေးတဲ့သင်ခန်းစာကိုအားလုံးနားလည်မယ်လို့ထင်ပါတယ်။နောက်မှလည်းထပ်ခါထပ်ခါပြန်ကြည့်ပေးပါ။ဒီဗီဒီယိုဖိုင်လေးကိုအားလုံးပဲကျွန်တော်ကျေးဇူးတင်ပါတယ်။